လာပါသူမိနာမည်ကချမ်းမြေမောင်ချိုဖြစ်ပါတယ်ဒီ week က rock the chain ဆိုရမယ့်ဘက်ပေါ့နော်အဲ့တော့ဟိုသူမိထက်တခြင်းကတချစ်သူစိတ်နာပြီးတော့ပောက်ကွဲရမယ့်တခြင်းပေါ့နော်ဟိုမျိုးအဲ့ feeling ထည့်ပြီးဆိုရတာပေါ့နော်အဲ့တော့နည်းနည်းတော့ခက်ခဲတယ်ဟိုဘာဆိုတခြင်းကအရန် range ကျဲတယ်အနေရနေအမြင့်တန်းသွားတာဆိုတော့အဲ့လိုနေရာလေးမှာ all out လို့ရှင်ဟိုရောက်တာထက်ကြော်နေရပေါ့နော်အဲ့လိုမျိုးလေးဖြစ်တယ်ခု rehearsal ဖြစ်နေတော့ပဲပေါ့နော်အဲ့ဒါမနဲ့ပြန်တော့အကောင်းဆုံးပြန်ကြိုးစားသွားမှာပါဟုတ်ဟိုတပတ်နဲ့တပတ်မတူအောင် performance လေးလည်းလုပ်သွားမှာပါလို့ပြီးတော့ဒီ week ကလည်းဘယ်သူမှမမြင်ဘူးတဲ့အဲချဲမောင်ချိုပုံစံလေးကိုလည်းချပြသွားအောင်မှာပါလို့အဲစောင့်မျှော်ပြီးကြည့်ရှုပေးကြပါအောင်လို့ပြီးတော့ဒီ hazard ကိုလည်းအထိလာပြီးတော့ update ကြပြည်သက်ကြီးရောပြီးတော့ TV ကနေကြည့်နေရပြည်သက်ကြီးရော online ကနေကြည့်နေရပြည်သက်ကြီးရောအကောင်းဆုံးကြိုးစားတော့ပါမယ်လို့ပြီးတော့ဒေချာလေးလည်းအကဲဖြတ်ပေးပါလို့ဝေဖန်မှုတွေလည်းနားထောင်နေပါတယ်လက်ခံနေပါတယ်အပြည့်အတွက်ကျေးဇူးများကြီးတင်ပါတယ်